1500စစ်စင်ကြီးမျက်စောင်းလေးကပေးတဲ့ပြစ်ကူနဲ့ပဖောင်းဖောင်းလေးရာဝေးကြောစိမ့်စိမ့်လေးတွေကိုလက်နက်အဖြစ်ကင်လို့မထူမပါမျက်ခုံးလေးတွေကိုအကာအကွယ်ယူပြီးကြောက်ရွံ့မရှိတက်လာတယ်မဟာမိတ်တွေကပါလာသည်အပြုံးလေးကလက်နက်အဖြစ်တတက်ကလေးနဲ့နှကန်းလေးကကွန်မန်ဒိုလိုပန်းစီအောင်ခြေသားတလို့နာရန်စင်စင်လေးအသားဖြူဖြူလေးလဲတိုင်းကြော့ကြော့လေးမှိန်လေးတွေစသည်ဖြင့်အင်အားကလုံးအရင်အကျန်းဖက်ကြီးပါမင်းကိုအကျန်းဖက်ကျင်သူကြီးပေါ့ပြန်မပြစ်ပါဘူးကွယ်ကို့နာမည်နဲ့အချစ်တောင်ကုန်းဟာချက်ချင်းလမ်းပြူထောင်းတယ်နောက်ဘဝအထိလက်နက်ချတယ်ဒီတောင်ကုန်းမှာမင်းနာမည်နဲ့လမ်းကိုထောင်းဒီလူဟာမင်းပိုင်ပါလို့ဒီညလွှတ်မဲ့မြစ်တာတည်င်းမှာကြင်ညာနိုင်ပါပြီပြည့်စုံငြိမ်းချမ်း